Hello, မြန်မာပြည်မှာဒီယူဂျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နှုတ်ပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအတွက်ချစ်စရာကောင်းလာတဲ့လင်းသားနီဇော်ရဲ့သမီးချော်လေးမြူလင်းကိုကိုရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့မြူလင်းကိုကိုကတော့ပရိသတ်ကြီးရဲ့အချစ်တော်ဖြစ်တဲ့တိုးဆောင်မင
ကျောင်းသားတွေကလည်းဒီလိုပဲဖြစ်နေကြပါသေးတယ်။ယူလင်းကတော့လက်ရှိမှာဆိုရင်အပြိုကြီးဖပတယောက်လည်းဖြစ်နေခဲ့ပြီးဖမေမေမေတို့ရဲ့အမွေဖြစ်တဲ့ချောလာကိုလက်ခံရရှိပြီးချစ်စရာကောင်းတဲ့ရုပ်ရည်ကိုပန်းဆိုင်တကားခဲ့ပါသေးတယ်။ယူလင်းကတော့လက်ရှိမှာနုပညာလုပ်တွေကိုလုပ်ငန်းချင်းမရှိသေးပေမဲ့ချစ်စရာကောင်းလာတာကြောင့်ချစ်ခင်တဲ့ပရိသတ်တွေရှိနေခဲ့တာပေါ့ခင်ဗျာ။ ယူလင်းကတော့တနည်းတနည်းကိုပူပူပြီးလာပြီးတော့ချစ်ဖို့ကောင်းလာတာကတော့သူ့ရဲ့လူမှုကွန်ရက်ဆာမင်နာခန်းနဲ့ညဝင်နေတဲ့ပုံလေးတွေကတက်သေးပါပဲခင်ဗျာ။မြမတိမိပရိသတ်ကြီးရဲ့ယူလင်းလင်းကတော့တကယ်ကိုကြီးလာလေးပူချောလာလေးပါပဲခင်ဗျာ။